ကိုသားကြီးကလည်းဟိုလွင်မိုးတဲ့တာချင်းတယ်လွင်မိုးကလည်းတွေးတဲ့တာချင်းတယ်အဟိုခန်းလှုပ်ချင်တယ်ဒီလိုမျိုးလှုပ်ချင်တယ်ဆိုတာတိတ်မရှိအဲ့တော့ကလည်းမရှိတော့တင်ပြီးသွားပြီဟိုကဟိုအော် sorry နကားကြံသေးတယ်နကားဟိုဘာနိုင်ငံနိုင်ငံကြီးသားဟိုဟောချင်းနေမှာလူကြီးလူကောင်းများရဲ့နောက်တကားကဒီဟိုထင်တယ်เนี่ยนอกจากจะนกาจั่นเลย sorry เมดอะกูไม่ชื่อฮู้ตะเมียกูอ่ะอกုံลงอ่ะเลยยัดเนี่ยล่ะกูยุชิทุโลยีเนี่ยอกုံยัดเนี่ยจ้ะတော့သူတို့เนี่ยกูตลอดทุกข์ยากเนี่ยจ้ะล่ะตลอดยีเนี่ยกูโกรุตลอดอห้องเนี่ยอยู่ย้ายผู้ณีตะตาเนี่ยไม่จริงเลยมินทาเสร็จดิเรามาตรุเตชาไม่ย้ายไหนจ้ะทีถ้าดิหัวดิกูก็เลยยังลุกขึ้นเนี่ยเนาะยุชิทุโลยีปอนเนาะกูก็เลยวาทนาป่าတော့ดิทุโลจีลุกขึ้นเลยだแม้โหโรงงานนี่ยังมาพี่တော့ดิมันไหนมันเน่ขึ้นมาแล้วจ้าวอ่ะကိုကဘောတေးချာစီစဉ်အုတ်ချုပ်နိုင်မှလည်းအလို့ဆိုတာချက်လို့ကောင်းတာလေအခုကတော့ရုပ်ရှင်ရောလုပ်ငန်းရဲ့ပန်းရဲ့ပြီးတော့ဟိုဘောစားတော့ဆိုင်လေးရဲ့အဲ့သုံးခုပဲနည်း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 လုပ်သူရုပ်ရှင်ရလေဟိုဘောဟိုစီဝါရေးရန်စံတာရဲ့အနုပညာရန်စံတာဆိုနှမျိုးပဲရှိသူကဒီဟိုဘောစီဝါရေးရတေချာပေါက်တွေ့ပြီးမြတ်စွန်းတေချာပေါက်ရမယ်ဆိုရိုက်တာမျိုးတော့ဟုတ်တယ်ကျွန်တော်တို့စီကအစ်မကျွမ်းကျင်ကျွန်တော်မြန်မာနိုင်ငံကြီးကဟိုအနုပညာရဆိုရင်တော့ကျွမ်းကျင်တယ်ဒါပေမဲ့အဲ့ဒါကလည်းအခုမဟုတ်ဘူးဟုတ်ရင်တော့အခုကကြတော့နှစ်ခုစလုံးမှာနည်းနည်းခက်နေတဲ့အပိုင်းရှိပြန်ပြီးစဉ်းစားကြည့်မယ်ဆိုလို့ရှိရင်တမီးတို့ဟိုပါဘောဟိုတိအောင်ပြောရင်တော့ဟိုငွေကြေးမျက်ကိုမြင်ရမယ်ဆိုပြီးရိုက်တာမျိုးကဟိုဒီဟောလိဝုဒ်ရုပ်ရှင်ကားတွေဆိုကြည့်လိုက်တအင်းငိမ့်တို့စူပါမင်းတို့စပိုက်ဒါမင်းတို့ဆိုတာဒါကငွေကြီးအမျက်စွန်းနဲ့ entertainment ဆန်တယ်မျက်ကိုမြင်ရမှာဆိုရိုက်တာရှိသလိုနောက်ပြီးတော့တကယ်ကိုအနုပညာပြောင်းပြောင်းတဲ့ကားတွေဆိုလဲသူတို့စီမှာရှိတယ်ဥရုစီမှာတော့အရင်တုန်းကတော့ရှိတယ်ဥရုငယ်ငယ်ထိဥရုဒီလိုမျိုးပေါ့မိတယ်ပေါ့တကယ်ကိုအနုပညာပြောင်းပြောင်းမြောက်ပြီးတော့ခြိုက်တဲ့ကားမျိုးမိတယ်စီးပွားရေးဆန်တဲ့ကားတွေကတော့ဥရုငယ်ငယ်တုန်းကတော့ဒီစကောမာတို့ဘာလို့ဆိုတာဒါဒါစီးပွားရေးဆန်ဆန်ပဲစရုပ်တွေပါရင်းနဲ့ဒါဥရဥတော်မမွေးသေးပါဘူးအဲ့ဒါကရှိခဲ့ဘူးလေဒါပေမဲ့ဒီဟွာကြီးကဟိုဟွာအစ်စ်ပြတ်သွားပြီးတော့ဒီဘက်ခက်ကိုပါမလာတော့ပါမလာတော့ဒီနေ့မှဟွာပေါ့မြမရုပ်ရှင်မှာကျွန်တော်တို့စီးပွားရေးရငွေကြီးရအမျက်စွန်းရကျင်တဲ့ကားတွေဟာတာကားတွေဖြစ်သွားအနုမြတ်ဆန်ဆန်ကားတွေကတော့ဖြည်းဖြည်းနေပါလာတာဒါပေမဲ့ဝန်သားစားကောင်းတာကပြီးခဲ့တနေ့နဲ့အတွင်းမှာအနုပညာရည်သွေးပြည့်မီတဲ့ဒရိုက်တာတက်တီတေယုဆောင်တက်တီနဲ့ရိတ်တဲ့ဇာကားတွေကအောင်မြင်လာခဲ့ဒါလေးကအခွင့်အရေးတရားဖြစ်ဒါမျိုးနစ်ချက်လေးတစ်ခုဒါပေမဲ့ဟိုဟာပေါ့ငွေကြီးအများဆုံးများများနဲ့အနုပညာရည်သွေးဆက်လက်အောင်မြင်ဖို့အများကြီးကြိုးစားပါဦးရဲ့အတွေ့အကြုံရဆိုလို့ရှိရင်တော့တေယုဆောင်ဥရုငယ်ငယ်တော့ကဆိုရင်ဒွေးနဲ့လည်းဒွေးနဲ့ဦးနဲ့လည်းအရင်နဲ့မှကြီးတဲ့အချိန်လေအမကြီးအချိန်ဆိုရင်ဦးတို့ကားရိုက်ပြီဆိုလို့ရှိရင်ကိုသူနဲ့အများကြီး3က4ကလောက်နိုင်ငံတော်ကားတွေနဲ့ပါနေသူ9က8ကလောက်ရှိမှာပေါ့ရိုက်ခဲ့ကြဟိုကအဓိကကဦးတို့ကဘာပြောကြလဲဆိုတော့ဦးတို့ဒီကားဇက်ကားနဲ့ဇလန်းပဲဦးတို့ကပြောကြဒီကားဇက်ကားနဲ့ဇက်ကားနဲ့ဇလန်းကောင်းဖို့ပြောကြဟိုမောက်မွန်ပဲရှင်ရှိတယ်နမကြီးဆိုအခြေအတကူများဆိုတော့ရှိအနည်းယောက်ကဟောပေါ့တော့တကားရှိတဲ့ကူမျိုးမင်းရိုက်တဲ့ကနာမည်လေးမင်းရှိရတုံးကဒါရုပ်ရှင်ကားကြီးတွေအဲပြောရတဲ့ခါကျတော့ဥရဇလန်းကိုဥရပြောကြတော့အဲဇလန်းမှာကုသရဒီနေရကျွန်တော်ဒီနေရဟာခင်ဗျာဒါကျွန်တော်ဒါဇလန်းကိုပြောကြဟိုဒီပေါ်မှာကုသကြီးကလည်းဟိုလွင်မိုးတဲ့တာချင်းတယ်လွင်မိုးကလည်းတွေးတဲ့တာချင်းတယ်အဟိုခန်းလှုပ်ချင်တယ်ဒီလိုမျိုးလှုပ်ချင်တယ်ဆိုတာတိတ်မရှိအဲ့တော့ကျွန်တော်တို့ကဇကာကိုတိဆောက်ကြတာ။ဘာဖြစ်လို့လဲကိုယ့်ရဲ့ပင်မအသက်သွေးကြောဇကာကိုဇလန်းကိုဇကာကောင်ဝိုင်းတိဆောက်ကြ။အဲ့တိဆောက်ကြရင်လည်းကိုယ့်ရဲ့တော်တော်သလိုသေဥဆောင်တွေအောင်မြင်လာကြ။ဟိုဒီနေရာမှာဒါလောက်အောင်မသူထဲတော့သာမအာဒီခိုင်းရအာသုံးမျိုးပုံစံမျိုးတော့မဟုတ်ဘူး။အဲ့ဇကာကောင်လက်ခံတဲ့နေရာမှာလေဇကာကိုဇလန်းကိုအဓိကကြည့်ပြီးတော့ဇလန်းကောင်းတာလက်ခံကြ။ဒါမျိုးတွေကိုကျွန်တော်ကတော့
ဟောဖြစ်စေခြင်းတယ်အရင်နှစ်နာပြီးတော့နှစ်နာရအောင်လို့လည်းမဟုတ်ဘူးပေါ့နော်ပြီးတော့ဇကာကိုရွေးစေခြင်းတယ်ပါဝင်ပြီးတော့ပံ့ပိုးပေးစေခြင်းတယ်ပေါ့ဥပမာဆိုလို့ရှိရင်ဆရာဦးကြည်စွန်းတော်ရိုက်တဲ့စာတကံပေါ့နော်စာတကံဆိုလို့ရှိရင်ကျွန်တော်နဲ့ကျွန်တော်ပါတဲ့အခန်းလေးဆိုလို့ရှိရင်ဒါဇကာတကားလုံးရဲ့25ရာခိုင်နှုန်းမရှိတာပေါ့အဲ့ကမှအဲ့နေရာလေးကကောင်းတယ်ဆိုရင်ဝင်ပြီးတော့ရိုက်ပေးတယ်နောက်ပြီးတော့ငါသူတစ်ပါးယောက်ျားမိန်းမအဲ့ဒီတော့ယောက်ျားမိန်းမမှာဆိုလို့ရှိရင်ဒါကဒါမင်းသမီးခင်စားကြည့်ကြွေးစက်ဒါပဲဆရာပကြီးစိုးမွားနေပြီးတော့ဆရာဦးငင်းမင်းကနေပြီးတော့မင်းကွာဒါလေးလုပ်ပေးပါလားကွာမင်းနဲ့လိုက်တယ်ကွာဆိုတော့ဒီကားတကားလုံးမှာလည်းကျွန်တော်ပါတဲ့အခန်းကဟိုပါပေါ့ဇကားနဲ့ဆိုရင်25ရာခိုင်30ရာခိုင်တော့လောက်ပဲရှိတယ်အဲ့ချိန်မှာလည်းကျွန်တော်ကဝင်ပါပေးတယ်ဘာစကူနဲ့လည်းလိုက်တယ်ပေးတယ်လည်းကြိုက်တယ်ပြီးတော့အဲ့မှာယူတဲ့နှုန်းဒါလေးတွေလည်းမင်းသားကြည့်တယ်မယူခဲ့ဘူးအဲ့တော့မင်းသား30ရတယ်ဆိုရင်ဒီလိုဟာမျိုးမှာကိုက3ချက်4ချက်နဲ့လုပ်ပေးခဲ့တာအဲ့ဒါတော့ကိုယ့်ရဲ့ညီကိုတွေနဲ့အမှုပညာအလုပ်ကိုအကောင့်ထဲပို့ပြီးလုပ်ကြတဲ့ဟာတွေပေါ့အဲ့ဒါတွေကြောင့်မို့လို့လေကျွန်တော်တို့ကအမှုပညာလောကမှာအကုန်လုံးနဲ့လည်းအဆင်ပြေတယ်ပြီးတော့အောင်မြင်မှုလည်းကြားတယ်သူထင်ပါတယ်